ကြောက်လေဟိုအဓိကကိုယ့်လုပ်ငန်းနေလွှဲပေးဖို့အဲ့မျိုးဆိုတာလေဟိုသာသာတော့ထည့်ယူမယ်လို့စဉ်းစားထားတယ်ဟုတ်ကဲ့မနေရတော့လို့ဒီမှာသူထိုးပြီလားဗျအနာဆုံးနေရာမှာထိုးတယ်တဲ့အရင်လည်းတနာပါတယ်အရင်လည်းပြော့ပါတယ်ဟာ MC ပရိသတ်ကြီးရေအစရောအပိုင်းနဲ့မြက်ရတနာကျော်ရဲ့ဒုတိယမြောက်ရှင်သွေးသားလေးကိုစက်တင်ဘာလ23ရက်နေ့မနေ့9နာရီ18မိနစ်ကမွေးဖွားခဲ့ပါတယ်ตาลีฮา6ปอง10องศาရှိပြီးမိခင်ရောကလေးပါจำมาเลยရှိပါတယ်อาบวายาตาลีอเยหลุจินနေတယ်သူရဲ့ဆန္ဒတွေပြည့်ဝသွားရင်မလို့အရင်ပြုတ်ရှင်နေရပဲဖြစ်ပါတယ်မြတ်ယတနာကျော်ဟာပထမဆုံးရှင်သွေးသမီးလေးစကားလက်ဖြူထွန်းကို2018ခုနှစ်စက်တင်ဘာလ23ရက်နေ့မှာမွေးဖွားခဲ့တာဖြစ်ပြီးသမီးလေးဟာအခုဆိုရင်တော့အသက်3နှစ်အရွယ်ရှိဖြစ်ပါတယ်သမီးလေးနဲ့သားလေးကိုတက်တိုက်ဆိုင်ဆိုင်ပဲစက်တင်ဘာလ23ရက်နေ့မှာပဲမွေးရတူစွာမွေးဖွားခဲ့ရလဲတွေ့ရပါတယ်။အစရောအပွိုင်းနဲ့မျက်ရည်နာကျော်တို့ဟာ2019ခုနှစ်မှာလက်ထပ်ခဲ့ကြတာဖြစ်ပြီးအိမ်တော်သက်၄နှစ်ရှိပြီဖြစ်ကသားလေးတယောက်သမီးလေးတယောက်တို့နဲ့အတူတာယာပျော်ရွှင်တဲ့မိသားစုဘဝလေးကိုပိုင်ဆိုင်ထားတာပဲဖြစ်ပါတယ်။